ပါရမီရှင်ရှာဖွေသည့်အဖွဲ့အစည်းမဟုတ်တင်ညာရှင်မွေးထုတ်ပေးမဲ့လက်ဝဲအကယ်ဒမီဆိုသောရည်မှန်းချက်တွေနဲ့ WLC အဖွဲ့အစည်းကတော့အခုဆိုဒုတိယအခြေလမ်းကိုလှမ်းလိုက်ပါပြီ။ပထမကြိမ်လူရွေးပွဲကိုရန်ကုန်တိုင်းအတွက်ရန်ကုန်မြို့ကြိုက်ကစံအားကစားကွင်းဘူရှူအားကစားရုံမှာလွန်ခဲ့တဲ့ဩဂုတ်လ30ရက်နေ့ကကျင်းပပြီးစီးခဲ့တာပါ။လူငယ်10ဦးကိုတတ်မှတ်ထားသည့်စစ်ဆေးနည်း၄မျိုးဖြင့်စစ်ဆေးခဲ့ကြပါတယ်။အကယ်ဒမီလက်ဝဲတင်နန်းကြီးမှာဝင်ရောက်ခွင့်ရရည်အတွက်အခြေခံလိုအပ်ချက်တွေကတော့သက်ဆက်နေမှာ20အတွင်းမိဘခွင့်ပြုချက်ရပြီလို့ဖြစ်ရမည်။အနိုင်ဆုံးပညာရည်ချင်းအလေရန်အဆင့်ရှိရမည်။ကုသယောဂကင်းရှင်းပြီးမြင့်မှန်မတတ်သူဖြစ်ရမည်။စခန်းသွင်းလေ့ကျင့်မှုခံယူနိုင်ပြီးကာလရှည်စာချုပ်ချုပ်ဆိုနိုင်ပြီးဖြစ်ရမည်။စသည်လိုပဲဖြစ်ပါတယ်။ဒီကနေ့အော်တိုဘာလ1ရက်နေ့မှာတော့မန္တလေးတိုင်းလူရွေးစစ်ဆေးပွဲကိုအားကစားနဲ့ကာယပညာသိပ္ပံဘူရှူဆန်းဆိုအားကစားရုံမှာပြုလုပ်ခဲ့ကြတာပါ။လက်ဝဲအကယ်ဒမီမှာဝင်ရောက်ခွင့်ရရည်အတွက်မန္တလေးတိုင်းတွင်ရှိလူငယ်12ဦးစူးစမ်းပန်းစားစစ်ဆေးခံခဲ့ကြပါတယ်။စိတ်ဝင်စားကြသူလူငယ်တွေကိုစမ်းသပ်ရမှာတော့ medical check, psycho test, physical and power စသောလိုအပ်ချက်များကိုစမ်းသပ်ခဲ့ကြတာပါ။ရွေးချယ်ခံရပြီးတဲ့လူငယ်များကိုစည်းရင်းထုတ်ပြန်ခြင်းမရှိသေးပါဘူး။ Academy လူငယ်များကို WLC ရဲ့အစီအစဉ်ရ AWR တိုင်းမွန်ပြည်နယ်၊ကယားပြည်နယ်၊ရှမ်းပြည်နယ်၊ချင်းပြည်နယ်နဲ့ကရင်ပြည်နယ်တွေမှာဆက်လက်စစ်စီရွေးချယ်သွားမယ်လို့သိရပါတယ်ရွေးချယ်ကံမျိုးဆက်သည့်လက်ဝဲသမားများကိုအခြေခံမှစ၍စနစ်တကျလက်ကျစ်ပြိုးထောင်ပေးသွားပါမည်အကယ်ဒမီတင်နန်းကျောင်းသို့တက်ခွင့်ရမျိုးဆက်သည့်ကစားသမားများသည်တင်နန်းကာလတောက်လျှောက်နေစရိတ်စားစရိတ်ထောက်ပံ့မှုရရှိမယ့်အပြင်အသေးဆုံးလစာခန်းစားခွင့်ပေးသွားပါမည်စသဖြင့်တည်င်းရရှိကြောင်း MLC မှတင်ပြအပ်ပါတယ်မြမလက်ဝဲကျမ်းမာချမ်းသာပါစေခုလိုလက်ဝဲတည်င်းအကြောင်းစုံကို YouTube မှာရှိတဲ့မြန်မာလက်ဝဲ collection channel မှာလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ပါတယ်